စက်ချတင်တင်နေတဲ့အခေါရွှေစီဟာဒီနေ့မနေ့မှာတော့တကြတာကိုကြသိန်း50ကျော်ဒီစီတက်သွားပါလေ။တဝဲဈေးကွက်တဲ့ဒီနေ့မနေ့ပေါက်စီအရာအခေါရွှေတကြတာစီကိုသိန်း58တောင်းကျပေါက်စီရှိနေတာပါ။ကမ္ဘာရွှေပေါက်စီလဲစက်ချတင်တင်နေတဲ့ပြင်အမေရိကန်ဒေါ်လာငွေလဲနှုတ်ကလည်းမြင့်နေတဲ့အတွေ့ပြည်တွင်းရွှေစီတက်လာတာပါ။ကမ္ဘာဈေးကွက်မှာအခေါရွှေတအောင်စာကို2448ဒေါ်လာဈေးဖွင့်ထားပြီးရွှေသမိုင်းတက်တန်းတခြားဆယ်စုနှစ်များစွာအတွင်းအမြင့်ဆုံးစီကိုရှောင်နေပါလေ။ကမ္ဘာရွှေစီနဲ့ဒေါ်လာငွေလင်းတို့အပေါ်အခြေခံပြီးတွဲလိုက်ရှိတဲ့ပြည်တွင်းရွှေစီလည်းလက်ရှိနှုတ်ထားထဲပုံတက်လာနိုင်တယ်လို့ရွှေအရောင်းအဝယ်လူသူတွေကပြောပါတယ်။ဒီလိုစာချေတင်ဈေးတက်အနေထိမှာအခောက်ရွှေအရောင်းအဝယ်လူသူမရှိသလောက်ဖြစ်နေပါတယ်။ဒွေမျိုးရဲ့ရွှေဆိုင်အများစုကစီးပွားရှောင်နေရတဲ့နေဒေတာကဝယ်လေတွေကိုအဓိကအားထားနေရပြီးစီပိဆောင်နေရသူအချို့ကမြို့ပေါ်မှာအင်္ဂါနေထိုင်ကြတာကလည်းရောင်းအားကြစေတဲ့အချက်ဖြစ်တယ်လို့ဆိုပါတယ်။အဲ့လိုအခင်ချင်းမြို့မှာကြငါးသိအောက်ရွှေတဲ့အချို့ပဲရောင်းနေရပြီးဒဝယ်မြို့ရဲ့ရွှေဆိုင်အာလုံးနေပါကအရင်ထက်ရောင်းအားအစမတန်းကြသွားတယ်လို့ဆိုပါတယ်။